Share the Microsoft Word, no, Daro, share part to a less or master, bachelor less or mini thesis, ten paper horror, no? Hello, year to a simple, thesis year to a simple, share, Piopiago, no, a Piopiam CV, no? Share, Dagaga. Aro Saruga, Hobby, Saruda, Swing, Pullman. Microsoft Word ကိုဖွင့်လိုက်တယ်ဆိုရင်ဆရာအဲ့တော့အဲ့ဒီလူတွေကတော့တည်ပြီးသားတွေပေါ့နော်တော်တော်များများတည်ပြီးသားလည်းဖြစ်မယ်မတည်သေးတဲ့လူတွေအတွက်အဓိကပေါ့နော်အခေါ်အဝေါ်လေးပေါ့နော်ဆရာတို့ဒါဆိုရင် Microsoft Word ရဲ့ interface ဒါတော့ဆရာတို့ vertical scroll bar ဒါတော့ဆရာတို့ status bar လို့ခေါ်တယ် status status bar page 1 of 1 0 ဘာမှမရဘူးဒါကို status bar no, I don't say yay piano, status, PA bar, no, say was no long yay like them, no, I don't hobby that status bar, hobby, zero being zero the my view is here, no, print view, yeah, what view, yes, zero remote view, yes, so you Kali zero jay and a remote view name it, the little G bony data, Asia, Palolo, material, no, I don't know, zero that. View 0% view percent ရှိရပေါ့နော်ပြီးရင်ဆရာတို့ ruler ဖော်ကြည့်လို့ရပါပေါ့နော် view ထဲမှာဆရာတို့ ruler ဖော်ရင်ဒီလိုဆရာတို့ပေါ်မယ်မဖော်ရင်မဖော်ဘူးပေါ့နော် ruler ဖော်ကြည့်လို့ရအောင်ဆရာဖော်ထားတယ် ruler ဖော်ခြင်းအပြင်ဆရာတို့ tab တွေ TV tab လို့ခေါ်တဲ့ tab တွေသုံးလို့ရတယ်နောက်ပြီးဆရာတို့ double click နှိပ်လိုက်မယ်ဒီ home ကိုဆိုရင်ဒါဆိုရင် home ပြန်ရောက်သွားပြီးတော့ဆရာတို့ home ရဲ့ ribbon ကိုမြင်နေရတယ် RIBB ကို ribbon ပေါ့နော် ribbon RIBB ကိုခေါ်လေးပေါ့နော်အခုဆရာ double click နှိပ်လိုက်ရင် ribbon လေးက hide ဖြစ်သွား collapse ပြုကြသွားတယ်ဆိုတဲ့သဘောပေါ့နော် collapse လုပ်တယ်နော်ဟုတ်ပြီနော်ဒါခုပေါ်လိုက်ပြောက်လိုက်ဖြစ်နေတဲ့အပိုင်းလေးက ribbon လို့ခေါ်တယ်ဒါလေးကို quick access to bar လို့ခေါ်တယ်အမြင်အလုပ်လုပ်လို့ရတဲ့ bar ပေါ့နော်အလွယ်မှတ်ရင်ဟုတ်ပြီဆရာတို့ Microsoft Word ဆရာပြောမယ်ဆိုရင်ပုံမှန်သုံးနေတဲ့လူထက်အဓိကရည်ရွယ်တာကတော့ဆရာတို့စာရန်ပြုစုမဲ့လူတွေစာရေးမဲ့လူတွေအတွက်ကို Microsoft Word ပြောသွားမယ် series လေးပေါ့နော်အဲ့ playlist လေးကိုဆရာလုပ်ပေးပါမယ်အဲ့တော့ပထမဆရာတို့ကစာရွက်တစ်ခုမရိုက်ခင်မှာစာရွက်တစ်ခု format ချရတယ်ဆရာတို့ပဲစာရွက်နဲ့ဆိုအများစုကတော့ A4 ပေါ့နော်ဆရာအဲ့တော့ site ကိုဆရာ A4 လေးကိုရွေးပေးပါဒီမှာ letter default ဖြစ်နေတယ် A4 ရွေးတယ်ဆရာတို့ဒီစစ်တော်တော်များများကတော့တလက်မပတ်လည်ကိုရွေးတယ် orientation ကိုဆရာတို့ portrait ရေးတယ်ရိုက်တာလဲ1 column နဲ့ပဲရိုက်ရတယ်အဲ့တော့ဒါကတော့ပုံမှန်ရေးတယ်ပေါ့နော်အဲ့တော့အဲ့မှာဆရာတို့က spacing paragraph တွေအဲ့တော့ဆရာဒီမှာ highlight လေးလုပ်ပြမယ်ပေါ့နော်ဟို highlight လေးဒီမှာဆိုဆရာ layout ပေါ့နော်တချို့ Microsoft Word version page layout လို့ပေါ်လိမ့်မယ်2010လောက်ပေါ့နော်10လောက်ဒါတော့16နဲ့အထက်19ပါတော့ဆိုရင် layout ပေါ်တယ်အဲ့တော့ဆရာဥပမာဆရာဒီလို select ပေးမယ်ဆရာခုဒါလေးကိုချုပ်နေကြီးတယ်လုပ်ပြမယ်နော်ဒါဆိုရင် after ပြီးမှဆိုတော့ဒီမဲ့ ribbon ရဲ့အောက်မှာအကြီးပေါ့နော် PD ကြီးလိုက်တာနဲ့ points လို့ပဲတက်မှန်ပါပေါ့နော်ဆိုတော့ဒီလိုဟာလေးတွေရှိတယ်အဲ့တော့ဒါလေးတွေကလည်းဆရာတို့ TC ရေးတဲ့လူစာရန်ရေးတဲ့လူတွေအတွက်တစ်ခါလေးကြာရင်တော်တော်တိုင်ပတ်ပါတယ်เนาะအဲ့တော့ဒီမှာရှိတယ်ပေါ့เนาะဒါလေးအောက်ထဲမှာဒါလေးတွေကိုအရင်အဲ့တော့ဆရာတို့က control A လို့နှိပ်လိုက်တာ ਨੇ အားလုံးဆိုတဲ့ဟာတတ်မှတ်တဲ့သဘောပေါ့เนาะအဲ့တော့0ပြီးကြမှာကိုကြိုက်တာလုပ်မယ်အဲ့တော့ဒါ0ပေါ့တကယ်လို့ကိုယ့်ရဲ့ဒီစစ်က format ကเนาะဒီ spacing မှာဘယ်လောက်ရှိရမလဲလို့ရေးထားရเนาะအဲ့ဒီအတိုင်းသွားပေါ့เนาะအဲ့တော့ဒီမှာတော့မရေးထားဘူးဆိုရင်ဆရာတို့လိုချင်တယ်လို့လုပ်လို့ရအောင်ဒီပိုင်းလေးသွားထားတာကောင်းတာပေါ့เนาะအဲ့တော့ဆရာဒါ layout မှာအရင်ဆုံးရွေးတယ်ပေါ့ရွေးပြီးသွားရင်ဆရာတို့ကဆရာ select all ပဲလုပ်ထားပေါ့เนาะ select all control A လုပ်ထားပြီးတော့ဆရာတို့ဒီမြန်မာပြည်မှာတော့ဆရာတို့ဟို master တို့ဘာလို့ရေးကြတော့ tiny roman ကြိုက်ကြတယ်ပေါ့နော်ဆရာကြီးကပြီးရင်တွဲ size font size standard size ပုံစံပေါ့နော်ဒါကိုသုံးတယ်အဲ့တော့ဆရာဒါကိုသုံးတယ်ပေါ့နော်ဟုတ်ပြီဆရာတို့ကရေးပြီဆိုရင်အဲ့တော့ဒါကတော့ဟုတ်ပြီရေးပြီဆိုတော့ဒါတရားကိုရွေးပြီးသွားlayoutရွေးပြီးဆရာတို့ home ဒီ timing roman font တွေပါရွေးပြီးသွားပြီဆိုရင်ဆရာတို့ကဥမာ title တို့ဘာလို့တက်မယ်ဆိုရင်ဆရာတို့တချို့လူတွေက
ဒီလို space bar လေးကိုเนาะ keyboard ပေါ် space bar လေးကိုတော့ခောက်တယ်အဲ့တော့ဆရာ on screen keyboard လေးကိုခေါ်လိုက်မယ်ပေါ့နော် on screen keyboard အဲ့တော့တချို့လူတွေကဒီ board ဒီ space bar ကိုတော့ခောက်တယ်ပေါ့နော်အဲ့လိုမျိုးဖြစ်တတ်မှာဆိုလို့ space bar ကိုတော့မခောက်နဲ့ပေါ့နော်အဲ့တော့ဆရာတို့ကဆရာ back space လေးပြန်သုံးမယ်ပေါ့နော်အဲ့တော့တကယ်တမ်းဆရာတို့တိုက်တယ်ဆိုရင်ဆရာတို့ center align ပေါ့နော်အဲ့တော့ဆရာတို့ကဥမာ font size 14ဆိုရင်14ပြင်လိုက်တာပေါ့နော်ဒါဆိုရင်တိုက်တယ်ဟုတ်ပြီအဲ့ဒါကိုဆရာကနောက်ကြရင် heading အနေနဲ့သုံးပြပေါ့နော်လောလောဆယ်ဆရာသုံးပြချင်တာကဘာလဲဆိုတော့ format painter ဆိုတာရှိတယ်ဆိုတော့ဒီ format တိုက်တယ်ကိုဆရာကတိုက်တယ်ရဲ့ format ကိုပို့တင်မယ်ဆရာ underline တင်မယ်အဲ့တော့နောက်ထပ်ဆရာကဥပမာဒီမှာဆိုရင် SCR ကို scroll bar ဟုတ်ပြီနော် ribbon TV ဆရာတို့ဒီ main menu bar မှာဆိုရင် home tab တွေဆရာတို့ insert tab တွေပါတယ်ဟုတ်ပြီဒါလေးတည်အဲ့တော့ဆရာဒီဟာတွေကိုလည်းဒီတိုင်းသွားမယ်ဆိုတာဒီလို select ပေးလိုက်ဒီတစ်ခါဒါလှုပ်လိုက်နောက်ဒါလှုပ်လိုက်ပြီးရင် font size ရွေးလိုက်အဲ့လိုမျိုးတွေမလုပ်ချင်ဘူးဒီ format အတိုင်းပဲလုပ်ချင်တယ်ဆိုရင်ဆရာဒီဟာလေးကို select ပေးတယ်ပြီးရင် format painter ကိုတစ်ချက်ကလစ်တယ်ဆရာဒီ format လေးအတိုင်းဒီဟာကိုလုပ်မယ်ဆိုပြီးတော့ select ပေးလိုက်တယ်ဟုတ်ပြီနော်အဲ့တော့ဆရာပြန်ပြမယ်ဟုတ်ပြီ select ပေးတယ်ဒီ format ကိုလိုချင်တဲ့အတွက်ဒီတိုင်းကို select ယူရဲပြီးရင် format painter ကိုယူရဲပြီးရင် select ပေးတယ်အဲ့တော့ဆရာပြန်ပြမယ် select ပေးတယ် left click လေးဖိပြီးတော့ mouse ရဲ့ left click လေးကိုဖိပြီးတော့ select ပေးတယ် mouse ရဲ့ left click လေးကိုတစ်ချက်နှိပ်ပြီးတော့ format painter ကိုယူရဲပြီး mouse ရဲ့ left click လေးကိုဖိပြီးတော့ဒီကောင်လေးကို select ပေးတယ်ဒီတိုင်းလေးဖြစ်သွားတယ်ဟုတ်ပြီနော်အဲ့ချိန်မှာ format painter လေးကပျောက်သွားတယ်ဆရာရဲ့ကျွန်တော်နောက်တစ်ကြောင်းအတွက်ထပ်ခါမယူခြင်းဘူးဆိုရင်ဟုတ်ပြီဒီ format painter ကိုသုံးရင်လည်းဒီ format အတိုင်းပဲဆိုတော့ဒီကောင်လေးကို select ပေးတယ် format painter လေးကိုဒီတစ်ခါ double click left click လေးနှစ်ချက်နှိပ်တယ်ပြီးရင်ဆရာတရားလေးကို left click လေးနဲ့ select ပေးတယ်နောက်တစ်ခါထပ်ပြီးတော့ select ပေးတယ်ထပ်ယူစရာမလိုတော့ဘူးဟုတ်ပြီဆရာလိုချင်တာပြီးသွားပြီဆိုမှဒီကောင်လေးကိုပြန်ဖြုတ်မယ်ဟုတ်ပြီနော်အဲ့တော့ဆရာကဒါတော့ format painter သုံးတဲ့နည်းလေးပေါ့နော်ဟုတ်ပြီဆရာတို့ကအဲ့မှာဆိုရင်ဒီကောင် ribbon လေးကို copy ကူးပြမယ်ဆိုတော့ format ကို copy ကူးတဲ့သဘော ribbon ကိုဆရာ right click copy ပြီးရင်ဆရာဒီနေရာလေးမှာ enter ခောက်လိုက်ပြီး cursor လေးကိုချပြီးတော့ပြီးရင်ဆရာ right click ဆရာ paste option ကိုကြည့်မယ် keep sort formatting ရှိမယ်ဆရာ merge format ရှိမယ်ဆရာ picture မဟုတ်တဲ့အတွက်ဒါရွေးစရာမလိုပါဘူးเนาะပြီးရင်ဆရာ text picture အနေနဲ့ text only ဆိုရင် format မပါဘူး format ရောပါတယ်ဆိုရင် face option မှာ option အမျိုးမျိုးရှိတယ်အဲ့ထဲမှာကိုကြိုက်တဲ့ option ရွေးလို့ရပါတယ်ဟုတ်ပြီเนาะဟုတ်ပြီဆရာတို့ကဒါရေးလိုက်တဲ့ဟာကိုဟုတ်ပြီဆရာခုထိပြောခဲ့တဲ့ဟာမှာဆိုရင် format painter 3နည်းရှိတယ် paragraph alignment center လေးနဲ့3တာရှိတယ် page option အမျိုးမျိုးရှိတယ်ပေါ့เนาะအဲ့တော့ဆရာတို့ကအခုရေးလိုက်တယ်ပေါ့เนาะရေးလိုက်တဲ့ဟာကိုဆရာတို့မဟုတ်ဘူးဆရာတို့က upper case တွေ lower case တွေတနည်းအားဖြင့်စကားလုံးအကြီးကြီးပဲဖြစ်ချင်တယ်ပြန်ရိုက်မှာလားရိုက်เสียမလိုပါဘူးဆရာတို့ select ကလေးပေးမယ်ပြီးရင်ဆရာဒီနေရာလေးကိုတွားလိုက်မယ် upper case လို့ရွေးလိုက်ရင်ဆရာ upper case ရပြီပေါ့เนาะအဲ့တော့ဆရာဥပမာဆရာက main menu has various tab เนาะ tabs တွေအများကြီးရှိရလို့ရေးလိုက်တယ်ဥပမာဆရာစလုံးပေါင်းဆရာအတီးဒါမျိုးတွေရှိဖြစ်နေတယ်ပေါ့เนาะဒါမျိုးတွေဆိုလဲဆရာတို့က select ပေးလိုက်မယ်ဒီ sentence ကို select ပေးပြီးတော့ဆရာဘာလုပ်မလဲဆရာဒီမှာ sentence case လေးကိုရွေးလိုက်တာနဲ့ဆရာအကြီးတစ်ခုရမယ်ဟုတ်ပြီเนาะအဲ့တော့ဒါကတော့ဆရာတို့ case ရွေးတယ်ပေါ့အဲ့တော့ဆရာတို့ကthesis ရိုက်တယ်စာအုပ်တွေထုတ်မယ် ribbon အကြီးနဲ့ဆရာလိုချင်လို့အကြီးပြန်လောက်ရတာတို့ဟုတ်ပြီနော် page number sorry ဆရာတို့ format တွေကို
ပြောင်းကျင်တာတို့เนาะ format တွေကိုအဲ့ဒီအတိုင်းအရင် chapter အတိုင်းပြောင်းကျင်တာတို့ဖြစ်လာတဲ့ case တွေဖြစ်မှာဆိုလို့ format painter ကိုသုံးတတ်ဖို့အရေးကြီးရပေါ့เนาะနောက်တစ်ခုကဆရာတို့ layout ကိုအရင်ဆုံး plan ချဖို့လိုတယ်အားလုံးကိုဆက်လက်ပြီးတော့ဆရာတို့ tiny roman သုံးမယ်အကြောင်းဆရာတို့သုံးကျင်တဲ့ font ကိုအရင်ဆုံးကြီးညာဖို့လိုတယ်ပေါ့เนาะအဲ့လိုကြီးညာပြီးတော့မှသွားဖို့လိုတယ်အဲ့တော့ဒီထိပါမယ့်ဟာဗာလဲဆိုတော့ format painter page special layout ကိုသုံးတတ်ပြီလို့တော့ဆရာမျှော်လင့်နေပါเนาะအဲ့တော့နောက် video တစ်ခုမှာတခြားဒီဆရာတို့ thesis ရေးခြင်းနဲ့ပတ်သက်ပြီးတော့အသုံးဝင်မဲ့ဟာကိုပြောပြပေးသွားပါမယ်